ကျန်တဲ့တို့ကပြန်ပြန်ချင်းပေးပါThank you.
တရားခါရဝပြုလက်ဆောင်များကိုဧည့်သည်တော်များထံလက်ဝဲအရောက်ပေးအပ်ပေးပါတော့ကျောက်ဆယ်ခရိုင်စင်